อาณาญาบาดีမြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီရဲ့ရှင်းကောက်ပွဲကတိကဝတ်တစ်ခုဖြစ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလုပ်ငန်းစဉ်ကိုစတင်အကောင်အထည်ဖော်လိုက်ပါပြီမြို့သားဒီမိုကရေစီဖွဲ့ချုပ်ရဲ့ဝိုင်းနိုင်ငံရေးသမားတစ်ဦးဖြစ်တဲ့မြို့သားလွတ်တော်ကိုယ်တော်လှယ်ဦးအောင်ကြည်ညွန့်ကတနအိုင်လ ဆိုလင်းစွာလုံဆောင်နိုင်မှုဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလုပ်ငန်းများကိုတင့်လျော်တဲ့ပြည်တော်စုလွှတ်တော်ကုသလေးများနဲ့ဖွဲ့စည်းပုံတိုက်တွန်းကြောင်းဆိုတင်သွင်းခဲ့တာပါလက်ထောက်ရှိခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုလေးလာတုံ့တက်လိုက်ရတာဒီမိုကရေစီစံနှုန်းများနဲ့ညီညွတ်ခြင်းမရှိသေးတဲ့ပြဋ္ဌာန်းချက်တွေရှင်းအောင်ညီညွတ်ခြင်းမရှိတဲ့ကွယ်လွယ်ဆိုင်တင်နေတဲ
ပြေဆိုကိုပြည်တော်လူလူတော်ကလက်ခံဆွေးနွေးဖို့အသင့်မတင်တဲ့ပတ်သက်ပြီးတမန်တော်သားလူတော်ကိုယ်စားလှယ်တွေနဲ့ပတ်တိုင်းမှုတွေလည်းများစွာရှိခဲ့ပါတယ်အဆိုကိုမဲခွဲဆုံးဖြတ်ရမှာတော့မဲပေးခွင့်ရှိသူပေါင်း600တိုးရှိတဲ့အနေနဲ့ဖောက်ခံသူ300ကျော်လေးကံကွက်မဲစက်ကွန်နမဲနဲ့မဲခွဲဒီပြုခဲ့ပြီးကိုယ်စားလှယ်နေရာနေပါမဲမပေးခဲ့တာကိုတွေ့ရပါတယ်တမန်တော်သားလူတော်ကိုယ်စားလှယ်တဲ
လည်းပြောထားတယ်တရားဝင်ကျွန်တော်တို့အနေနဲ့ကလည်းလိုမဲ့အချက်တွေကိုပြင်ဖို့အတွက်ကိုကျွန်တော်တို့လည်းချုပ်စဉ်းစားမိတာရှိတယ်ပြင်နေတာရှိပါတယ်ပြင်လို့ရပါတယ်ဟိုဟာပေါ့ဒီကြားကျွန်တော်အနေနဲ့ဒါတော့လောဆယ်တော့ထုတ်ပြောလို့မရသေးပေါ့လေဒါပေမဲ့လည်းအခုစောစောကလွတ်တော်မှာပြောရခဲ့ဆက်မယ်ကျွန်တော်တို့ကမပြင်ဘူးလို့ပြောတာမျိုးပြင်မှာအဲပြင်တဲ့ခါမှာသူ့ရဲ့လွတ်ထုံးလုံးတွေရှိတယ်လွတ်တော်ကိုဆိုအခုလွတ်တော်တန်းလဲ၃နှစ်ပြီလာပြီလွတ်တော်ကိုဆိုလည်းလုတ်ပြီဆိုတော့ဒီဖက်စုပ်ဘုံအခြေခံဥပဒေကိုအကုန်လုံးချင်းချင်းလဲလဲလေ့လာပြီးသားလို့ယူဆရမှာယူဆရမှာဖြစ်တဲ့အတွက်သူ့လွတ်ထုံးလုံးတွေအရဆိုလို့ရှိရင်သူပြင်ကျင်တဲ့ပုံမှန်တွေပေါ့ပြင်ကျင်တဲ့အကြောင်းကဥပဒေမူကြမ်းဖြစ်တင်သွင်းရမယ်20အခိုင်နှုန်းကလက်မှတ်ထိုးရမယ်ဒီလိုတင်လာပြီးတော့မှဒါကိုသက်ဆိုင်ရာပြည်သူလွတ်တော်မြို့သားလွတ်တော်နဲ့ကော်မတီတွေဖွဲ့ပြီးတော့မှစီစဉ်ရမှာဖြစ်တယ်ဘူးကြတော့ဒီလိုမဟုတ်ဖဲနဲ့အရင်ဆုံးဒါဟိုကော်မတီဖွဲ့ပါမယ်အဲဆိုပြီးတော့အဲ့လိုလှုပ်လာတာကြတော့နည်းနည်းလေးလှုပ်ထုံးလုံးနည်းနည်းလေးလွဲနေလို့အဲ့ဒါလေးကိုထောက်ပြတာဖြစ်ပါတယ်ရခိုင်အစိုးရလက်ထက်ကနိုင်ငံတော်တမတရုံးဝန်ကြီးဖြစ်ဆောင်ရွက်ခဲ့ပြီးတမတဟောင်းဦးသိန်းစင်ရဲ့ရုံးကြီးရတဲ့ဝန်ကြီးတယောက်ဖြစ်ခဲ့တဲ့မြို့သားလွတ်တော်အမတ်ဦးစိုးသိန်းကတော့ရှင်ကဥပဒေပြင်ဆင်ဖို့ကြိုးပမ်းမှုအပေါ်ခုလိုတုံ့တက်ခဲ့ပါတယ်ဒီမိုကရေစီပြီးခဲ့တဲ့9နှစ်အခုမှ3နှစ်ခွဲပေါင်းဟုတ်လားရှင်းနေကြော်လီပဲရှိသေးတယ်အရန်လည်းမရသေးဘူးဒီဖွဲ့စည်းပုံအခြေခံဥပဒေကမင်းပြင်သင့်တာလေအများကြီးရှိပါတယ်မပြင်အောင်ပေါ့သူမပြည့်စုံအောင်ဘယ်ဟာမှပြည့်စုံလို့ဆိုတာမရှိပါဘူးသို့တော်လည်းပဲအချိန်လိုတယ်လေပေါ့ပြင်ရမယ့်အချိန်ပြင်သင့်တဲ့အချိန်အခုလိုကမင်းကလည်းငြိမ်းချမ်းရေးအားနည်းနေတဲ့အချိန်အများကြီးကမင်းက consequences တွေစဉ်းစားရမယ့်အချက်တည်းရအများကြီးအဲ့လိုစဉ်းစားပြီးမှလုပ်အောင်တကယ်တော့ဒီပွဲစည်းပုံအခြေခံဥပဒေအားနေတဲ့ဥပဒေကိုပဲပြီးခဲ့တဲ့9နှစ်ကအဲ့ဒီဥပဒေနဲ့ပဲကျုပ်တို့အလုံးလုံးလာ
အခုလေအဲ့ဒီဥပဒေနဲ့ပဲဒီမှာအမတ်တွေဖြစ်နေတာဒီထဲမှာအမတ်တွေတမရတယ်လုံးလုံးမရတော့မဟုတ်ကွာရတော့ရတယ်ပေါ့ဟုတ်လားသို့တော်လည်းပဲပြင်ရမယ့်တိုင်မင်လိုတာပေါ့နော်ကျွန်တော်ထင်တာတော့အချိန်လေးနေတော့တဲ့အကြောင်း2019ရောက်လာပြီအခုဇန်နဝါရီမကြောက်ဖေဖော်ဝါရီရောက်တော့မယ်အချိန်လေးနေနေလာတဲ့အတွက်ကြောင့်နိုင်ငံရေးရပြင်မယ်လို့ပြောတာလေဖြစ်ချင်းဖြစ်မယ်ဒါကျွန်တော်အထင်ဖွဲ့စည်းပုံအချိန်ကဥပဒေပြင်ဆင်ရေးကမြို့သားညာစီနဲ့ငိမ့်ချိုင်းရဲ့အတွက်မဖြစ်မနေလိုအပ်လာပြီလို့ဆိုလာသူကတော့အဲ့တော့ဖွဲ့စည်းပုံအချိန်ဥပဒေပြင်ဆင်ရေးကကျွန်တော်ပြည်တွင်းငိမ့်ချိုင်းရေးနဲ့ဒါမြို့သားပြည်နယ်ညာစီဆားတဲ့ကိစ္စရပ်တွေအများကြီးတက်ရောက်စေတဲ့ကိစ္စရပ်ဖြစ်တဲ့အတွက်ကြောင့်မို့လို့เนาะဒါကိုကျွန်တော်တို့အားလုံးဝိုင်းဝန်းပြီးတော့ဆောင်ရွက်တင်ပါတယ်တောင်းတော်တာကုသလေတွေနေနဲ့လည်းတိုင်းပြည်ရဲ့တကယ့်ငိမ့်ချိုင်းတဲ့အနေအထားတစ်ခုရှိနိုင်အောင်မို့လို့เนาะဒီလိုအပ်တာလေးတွေကိုလိုက်တော့ဖြေရော့ပေးဖို့လည်းကျွန်တော်နေတယ်ဒါပြင်ရှင်းလို့ရတာပြင်ရှင်းလို့ရပါတယ်။အခုမှဇာလန်စရုံပဲရှိနေတယ်။ဒါအကုန်လုံးတည်ရပဲ။အဲဆက်ဖက်ဆက်ဆံရေးဆက်ဆံရေးဟာပိတ်ချောချောမျိုးရှိဥစားလူတိုင်းသိပါရဲ့နော်။ဒါပေမဲ့ရခိုင်လူပြည်ထောင်မျိုးကြတဲ့ခါကျဆက်ဖက်ဆက်ဆံရေးဆက်ဆံရေးကအရင်ကောင်းနေကြရော။အခုကြတော့အဲဆိုးမလို့လို့ပုံစံပေါ်လာတယ်ပေါ့။အဲ့တော့ဒါနိုင်ငံရေးမှာဒါဖြစ်တတ်တဲ့ဘဝပါ